Hello မင်္ဂလာပါဒါဒီ lecture ပေါ့နော်ဒါတော့ lecture ဒါက73ရက်3လပဲ2023ခုမှာเนาะဒီလေကနိုင်ငံကီနီယာတက္ကသိုလ် Buddhist Study ဌာနကနေပြီးတော့ဒီကျင်းပပေးတဲ့ဒီဒါเนาะဆရာတယောက်ရဲ့ဆရာတယောက်ရဲ့เนาะပို့ချချက်ပေါ့เนาะသူရဲ့ပို့ချတာကတော့သူရဲ့မူရေး lecture topic ကတော့ mindfulness in mind training in the Tibetan Buddhist tradition သူကTibet ဗုဒ္ဓဘာသာအစီလာရိုးရာကနေဒီ mindfulness ပေါ့နော်တတိနဲ့ဒီစိတ်ကိုပြုစုပြောထောက်တာပေါ့နော်စိတ်ကိုပွားများတာပေါ့နော်အဲ့ဒီအကြောင်းကိုပြောတာကိုကကြက်တယ်လို့ပါတာပြန်တော့အဲ့ဒီအကြောင်းကိုပြောထားတယ်နော်ဟောပြောပို့ချသွားတာဖြစ်ပါတယ်နော်ဟောပြောပို့ချသွားတာဒီမှာတော့မ share ဘူးเนาะဒီမှာတော့ဒါသူတို့ရဲ့တက္ကသိုလ်ဟာဖြစ်တဲ့အတွက် permit လည်းမရတဲ့အတွက်ဒီ public ကို share တာတော့မလုပ်ဘူးဒါပေမဲ့ Telegram ထဲကိုထည့်ထားပေးတယ်တကယ်လို့ကိုကနေတဲ့သဘောကျမယ်ဒီလိုနားထောင်ချင်တော့ Telegram မှာနားထောင်ပါเนาะဒီလို share တာတွေဒီ public ကို share တာတွေကမျှဝေတာတွေပါတော့ထားပြီးတော့မလုပ်သေးဘူးเนาะမလုပ်သေးဘူးတကယ်လို့ကိုယ်သဘောကျနေတဲ့ဆိုရင်တော့ဒီ Telegram ထဲမှာနားထောင်လို့ရတယ်เนาะဒီဘက်အစီလာကနေဒီ mindfulness နဲ့ mind training ပေါ့เนาะ mindfulness in mind trainingအဲ့ဒီအကြောင်းလေးကိုဟောပြောသွားတာเนาะ Professor Bishra အဲ့လိုနာမည်ထွက်မယ်ထင်เนาะဒီအောက်မှာ Telegram လေးပေးထားတယ်တကယ်လို့နားထောင်ကြည့်အဲ့ဒါနေပြီးတော့ Telegram မှာနားထောင်လို့ရတယ်เนาะ